ပြောပြပါလားကျုပ်တို့ကအစာတီမှဆုံးသက်လို့ရမှာမဟုတ်ပါဘူးအေးဦးလေးလည်းသိတော့ပြောပြပါမယ်အာဦးကြီးချန်ပြောပုံရဆိုရင်ဆရာဆုံးပညာဆုံးအတိုက်ဆုံးအဲ့ဒီအိမ်ကြီးထဲမှာမိစ္ဆာတွေအကုန်လုံးစုစည်းထားလို့ဖြစ်အထူးကရေးကြည့်တာအဲ့ဒီအိမ်ကိုစတိုက်ခဲ့တယ်ပထမဦးဆုံးအောင်လန်းဆရာအဲ့ဒီအောင်လန်းဆရာကိုအရင်ဆုံးကြီးတုတ်တင်ရအောင်ပြီးမှအဲ့ဒီအိမ်ထဲမှာရှိတဲ့မိစ္ဆာတွေအားလုံးဆုံးမရလေမော်လို့ချင်းလင်းနေသလိုဦးလေးဝန်းစားပါတယ်ဒါမဲ့မော်ဘီလို့အသက်အန္တရာယ်များတယ်တော့မော်လို့လူငယ်ပြီးပြီးဆွန့်စားတော့တော့ဦးကုန်ကြီးပါတယ်ကျုပ်တို့ကဂုံယူခြင်းလို့ဂုံမင်းနဲ့အလုပ်ကိုလုပ်တာမပေါ့ဘူးလားကျုပ်တို့ဆရာတပည့်နေအောင်ခဏရတာမျိုးမြတ်တာစည်တနာဖြစ်ကိုပြနေတာပါဒါကလည်းကျုပ်တို့ရဲ့တစ္ဆာတရားပါအဲ့ဒီတစ္ဆာတရားနဲ့ဘယ်ဘလို့မိစ္ဆာမျိုးမဆိုနေနေနိုင်လေကျုပ်တို့ဆရာတပည့်နေချင်တယ်ဒီတော့ကိုယ်အဲ့ဒီအိမ်ကြီးကသာသနာအတွက်အထောက်ပံ့ဖြစ်လာမယ့်အိမ်ကြီးဆိုတော့ဒီအိမ်ကြီးကိုရှိခဲ့တဲ့အတိတ်ဆိုးဝါးနမယ်ဆိုးတွေအားလုံးကျုပ်တို့ဖယ်ရှားခဲ့ရဒီမျိုးမှာပုံတကားတိုက်တဲ့အိမ်ကြီးနဲ့ပတ်သက်ပွဲကောင်းတစ်ပွဲဖြစ်ကပီးတင်ကြံရအောင်ကျုပ်တို့ကြိုးစားသွားမှာပါကျမကိုအခုလိုပူညီမဲ့သူတွေပေါ်လာတဲ့အတွက်ကျမကျေးဇူးအများကြီးတင်ပါတယ်ကျမဒီရင်ယူလည်းမမတ်မောတော့ပါဘူးဒါပေမဲ့ကျမငငယ်လေးတွေကနေခဲ့တဲ့အိမ်ဖြစ်တဲ့အတွက်အခုလိုတရေသက်စီတွေနဲ့ပုံတကားတိုက်နေအောင်သိရတာကျမတကယ်ဥစိတ်မကောင်းဘာမှစိတ်မကောင်းမဖြစ်ပါနဲ့ဗျာအရာရာအား